ကဲဒီနေ့တော့ကျွန်တော် unboxing လုပ်ပြဖို့ဖုန်းတစ်လုံးရှိပါတယ် realme ရဲ့11ပါဆိုတော့ realme 11ကကျွန်တော်မြန်မာနိုင်ငံကို officially ဝင်လာပြီပေါ့နော်နောက်ဆုံးတော့ finally realme က July လ launch မှာထင်တယ်သူတို့ global release လုပ်ခဲ့တယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံတွေကို11 Pro Plus ရဲ့11 Pro ရဲ့ပဲတွင်းလာတယ်ဆိုတော့အခုနောက်ဆုံးမှာတော့ realme 11 4G version ကျွန်တော်တို့စီမှာရောင်းတော့မယ်လို့သိရတယ်ဈေးနှုန်းအဖြစ်တော့ကျွန်တော်တို့အတိအကျတော့မသိရသေးဘူး8သိန်းဝန်းကျင်လောက်ထိတော့ရှိလိမ့်မယ်လို့ခံမှန်းထားတယ်ပေါ့နော်ဆိုတော့ဈေးနှုန်းအတိအကျသိရမယ်ဆိုရင်တော့ကျွန်တော် comment မှာသိရပြီဆိုရင်တော့ရေးပေးမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီဖုန်းလေးကို unboxing လုပ်ကြည့်မယ်ဘယ်လိုမျိုးပုံစံအနေထား design color ရှိလဲပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ unboxing လုပ်ပေးမယ့်အရာကဘာရောင်လေးဖြစ်မလဲဆိုတော့ဒီမှာကျွန်တော်တို့ဆက်စားချင်းတွေ့ရတာကတော့ဒီဘူးလေးပေါ့နော်အဝါရောင်စကူဘူးလေးထဲမှာပါတယ်ပါမလဲဆိုတော့ cover ပါမယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာ sim ejector လေးပါလာမယ်နောက်ပြီးတော့ကျွန်တော် user manual လေးပါလာမယ်ပေါ့နော်ဒါတွေကဖယ်ထားမယ်ဆိုတော့ cover လေးကတော့ဒီမှာပါဆိုတော့ဒါလေးကကျွန်တော်ပြီးမှကြည့်မယ်ပေါ့နော်ပြီးတော့ဖုန်းကတော့ဖုန်းလေးပြီးမှပဲကြည့်မယ်နောက်ထပ်ဘာတွေပါသေးလဲကျွန်တော်ဆက်jည့်မယ်ပေါ့နော်ဆိုတော့ဒီမှာအာသွင်းနဲ့အာသွင်းတုံးပါလာတယ်အာသွင်းတုံးကဘယ်လောက်ဝက်လဲဆိုတော့ဒီကောင်လေးက super volt charge ကိုမှ67 watt ပေါ့နော်ဆိုတော့ဒီဖုန်းက67 watt ထိ support လုပ်ပေးထားသေးတယ်ကျွန်တော်သိရတော့ဆိုရင်67 watt ကမစိုးပေါ့နော်ဒီတော်တော်လေး8သိန်းဝန်းကျင်မှာဆိုရင်တော့လက်ခံပေးလို့ရတယ်ညံတဲ့အထဲလည်းပါတာပဲဆိုတော့ပြီးတော့ကျွန်တော်ကြိုးပါလာမယ်ပေါ့နော်ဆိုတော့ဘူးထဲမှာပါလာတာတွေကတော့ဒါအကုန်ပဲအဲ့တော့ကျွန်တော်တို့ထုံးစံတိုင်းပဲဒီဖုန်းရဲ့စခြင်းကန်ရတဲ့အချိန်မှာဘယ်လိုခံစားရလဲပါလဲဟောကြောင်ပြောက်နေအဲ့လေးဆက်ပြီးတော့ကြည့်မယ်ပေါ့နော်ဆိုတော့ plastic 8နဲ့ဒီလိုထည့်ပေးတော့ကျွန်တော်အခုနောက်ပိုင်းဖုန်းတွေမှာမထည့်ပေးစေချင်တော့ပေါ့နော်နည်းနည်းစက်ကူလေးပါလေးနဲ့ဆိုတော့ပို့ပြီးတော့ဆိုတော့အမဲရောင်လို့ပဲပြောရမလားပေါ့နော်ဒီရောင်ကတော့အမဲရောင်သူတို့ဒီကိုသွင်းမှာ2ရောင်လို့သိရတယ်ကျွန်တော်စမ်းပြီးတော့အောင်ယူပြီးကြည့်လိုက်သေးတယ်ကျွန်တော်ဖုန်းလာပို့ပေးတော့လေအဲ့တုန်းကအရောင်လေးကနောက်တစ်ရောင်ကဂိုးပေါ့နော်ဂိုးဆိုရင်မဲ့တော့အဲ့ဂိုးရောင်တော့မဆန်ဘူးကျွန်တော်ဒီမှာဗီဒီယိုလေးရိုက်ထားတယ်ဗျအဲ့ဒါလေးကြည့်မမွန်သီးရောင်လိုမျိုးပေါ့နော်ဘယ်လိုမျိုးလဲအဲ့မမွန်သီးနဲ့ရွှေရောင်နဲ့ကြားထဲမှာ S ပုံစံ cap ဟိုနေလေး shift လေး color shift လေးပြေးပေးထားရပါတော့ဆိုတော့ဒီအရောင်ကတော့ realme ကဘာရောင်လို့ခေါ်လဲဆိုတော့ဒီမှာ dark glory တဲ့တကယ်တော့ dark glory ပေါ့နော်မောင်နာမနတ်နေတာပဲလို့ပြောရမယ် dark glory color လေးပေါ့နော်ဆိုတော့ camera bump ကတော့နည်းနည်းသူ့ camera bump ကတစ်မျိုးပဲဗျဒီမှာ camera တစ်လုံးပါမယ်ဒီမှာ camera တစ်လုံးပါမယ်ဒီမှာဘာမှမပါဘူးဒီမှာ flash ပါမယ်ပေါ့နော်ဆိုတော့စဝိုင်းပုံစံလည်းသူသုံးကျင်တယ် camera 3လုံးလည်းမထည့်ထားဘူး3လုံးလည်းထည့်စရာမလိုပါဘူး ultra wide ဒီဘာညာမှမပါတာဆိုတော့အဲ့တော့ဒီမှာသူအပိတ်ပုံစံတစ်ခုကို camera ပုံစံလေးတစ်ခုလုပ်လိုက်တယ်ပေါ့နော်ဒါပေမဲ့ဒါကတော့ camera မဟုတ်ဘူးဘာမှလည်းမထည့်တာပေါ့နော်ပြီးတော့ကျွန်တော်အဲ့ဒီစားပြကျွန်တော်ဒီ personally အမြင်ပေါ့နော်ရိုး4000ပုံစံဒီဇိုင်းလေးသုံးပြီးတော့ signature look တစ်ခုခုထွက်လာရင်တော့ပိုကောင်းမယ်အတင်းဒါကြီးကအဝိုင်းပုံစံလုပ်လိုက်တယ်လို့တော့ကျွန်တော်ထင်တယ် flat design ပဲပေါ်တာကတော့တော်တော်လေးပေါ်တယ်ဒီလားဒီကောင်188 gram လောက်ပဲရှိမှတင်တယ်နောက်ပြီးတော့လက်ထက်မှာပပလေးပဲကန်ရတာပေါ့ပပလေးတော့တော်တော်လေးဖြစ်တယ်ဗောနော်ဆိုတော့ပြီးတော့ဘေးနားမှာ sign board တဲ့ fingerprint နဲ့ပဲလာမယ်ဆိုတော့ကျွန်တော်တခြားအောက်ဘုံ 3.5mm headphone jack ပေါက်လည်းပါလာသေးတယ် type C ကျန်တဲ့နေရာမှာတော့ဘာမှထူးအများကြီးပြောစရာမရှိဘူးဗောနော်ဒီရောင်ကတော့အထူးသဖြင့်ပြောစရာစကားကိုတော်တော်လေးနည်းတဲ့အရောင်ဗောနော် dark glory ဆိုတဲ့အတိုင်းပဲအမဲသီးတန်လို့ဖြစ်နေတယ်ဆိုတော့ဘာမှဒီ design ပိုင်းနဲ့ပတ်သက်ပြီးကျွန်တော်ကြိုက်တာလေးကတော့ပေါ့တယ်ပါတယ်လက်ထက်မှာကန်ရတဲ့ hand feeling တော်တော်လေးကောင်းတယ်တိတ်သဘောမကျ personal တိတ်သဘောမကျဘူးဆိုရတယ်ကျွန်တော်တယောက်တည်းအမြင်နဲ့တိတ်မကြိုက်တာကြောင့်ဒီလို camera အဝိုင်းပုံစံကဒီဖုန်းနဲ့တိတ်မလိုက်ဘူးလို့ခံစားရတယ်ပေါ့နော်နောက်ပြီး camera layout ကလည်းနည်းနည်းလေးတော့ထွက်တယ်သူရဲ့ camera 108 megapixel တဲ့ PDF sensor ကိုသူသုံးပေးထားပါတော့နောက်တဲ့ sensor တစ်ခုက25mm တဲ့ဆိုတော့မဆိုးဘူးเนาะသူ focal length လေးကတော့မဆိုးဘူးနောက်တဲ့ sensor တစ်ခုကတော့ဒီ depth sensor ပါเนาะ okay အဲ့တော့ကျွန်တော် setup လေးချကြည့်ရအောင်ဆိုတော့ display ဘက်မှာသူက super AMOLED ကိုမှ 6.4 inches အဲ့ဒါကိုမှ 90Hz နဲ့လာမယ်ဆိုတော့ super AMOLED ဆိုတဲ့အတိုင်းပဲဒီမှာကျွန်တော် color ဆိုရတဲ့ဒီ display တွေပေါ့เนาะကျွန်တော်အခုစာတွေကိုကြည့်ရတဲ့လောက် sharp တော်တော်လေးဖြစ်တယ်ပေါ့เนาะ
ဒါတွေကတော့တိတာပါတိတာတဲ့အချက်တွေပေါ့နော်ကျွန်တော် IPS LCD AMOLED Super AMOLED စသဖြင့်ဒါတွေအကုန်လုံး skip လိုက်မယ် Google ဘာနဲ့ official ဝင်တဲ့ဖုန်းဖြစ်တဲ့အတွက် Google service တွေပါပြီးသားဘာမှတူထပ်ထည့်စရာမလိုဆိုတော့ကျွန်တော် gesture okay ပြီးပြီဒါပဲပေါ့နော်ဆိုတော့ setup လုပ်ရလဲအရင်ရိုးရှင်းပါတယ်ဆိုတော့ဒီ shape ဘက်မှာကတော့ချင်းကနည်းနည်းလေးထူတယ်ဆိုပေမဲ့ဒီ base side bezel တွေကတော့ပါတယ်ပြီးတော့သူအပေါ်ဘက်မှာကပ်ပေးထားတာ temper glass အပါလေးသိလားဟိုကျွန်တော် plastic တွေမဟုတ်ဘူး temper glass အပါလေးကိုကပ်ပေးထားတာဆိုတော့ဒီဟာလေးက original လေးကရှားတယ်ခွာပြီးတော့အသစ်ပြန်မကတ်နဲ့သူ original ပါလာတဲ့ဟာလေးဟိုမကွဲသွားမချင်းတုံးကျွန်တော်ကတော့အဲ့ original ဒီ temper glass ပပလေးကိုအရင်သဘောကျတာဟိုရိုး plastic ကိုပြောရမှာမဟုတ်ဘူးเนาะဆိုတော့တခြားပိုင်းတွေမှာဒီ display ပိုင်းလေးကျွန်တော်ခုနကပြောပြီးသွားပြီဒီမှာဟိုဒါ flicker ထမထတော့မသိဘူးเนาะဒီ flicker မထတော့မသိဘူးဒါပေမဲ့ဒီမှာကျွန်တော်အခုကြည့်ရတဲ့လောက်ကတော့ color လေးကတော့တော်ဆိုတယ် display မစိုးဘူးပေါ့เนาะဆိုတော့ရှစ်သိန်းဝန်းကျင်မှာသူ့ display ကကျွန်တော်လက်ခံပြလို့ရတယ်90 Hz ဖြစ်နေတယ်ဒါကတော့ကိုယ်တိုင်ဆုံးဖြတ်ပေါ့เนาะကျွန်တော်ဆိုရင်တော့လုံလောက်တယ်ဗျာ social media ပဲတော့မှာ game shop မှာမဟုတ်ဘူးဆိုတဲ့အတွက်ကျွန်တော်ဆိုရင်အတွက်ဆိုရင်တော့ဒီ90 Hz ကလုံလောက်တယ်ဒါပေမဲ့အခုကြည့်နေတော့တမျိုးပေါ့เนาะတူချင်မှတူမှာအကြိုက်ကတော့ဆိုတော့ battery အနေနဲ့ဒီဖုန်းမှာက5000 mAh တဲ့ဆိုတော့5000 mAh ဒါအခုလောလောဆယ်ကျွန်တော်သိရလို့ဆိုရင်ဒီမှာ RAM 8GB နဲ့ storage က 256GB version ကိုတွင်မယ်ဆိုတော့နောက်ပြသူ့ရဲ့ processor Helio G99 ဆိုတော့ဒါမမိပါသေးတယ်ကျွန်တော်တို့ဒီ Snapdragon ပဲချစ်လဲ620လားမသိဘူးเนาะအဲ့လိုမျိုးဖုန်းတိုင်းနီးပါအဲ့ price segment ဝင်ကြဖုန်းတိုင်းနီးပါသုံးတဲ့ chipset တစ်ခုနေရာကိုဒီ G99 ကယူသွားနိုင်တယ်လို့အောင်ပြောလို့ရတယ်ဗျ။ဘာလို့လဲဆိုတော့ G99 ကတော်တော်ကြီးကိုသုံးတာများတယ်။အရင်ကြီးစုံနေတဲ့ chip တစ်ခုမဟုတ်တဲ့အတွက်ဟိုလက်ခံတယ်ဒါပေမဲ့သူ့ဈေးတန်းဝင်ကျင်မှာဒီထက်ပိုကောင်းတဲ့ကျွန်တော်တို့ performance တခြားဖုန်းတွေမှာပါလာနိုင်သေးတယ်အထူးသဖြင့် official မဝင်လာတဲ့ဖုန်းတွေမှာကျွန်တော်ပို့ပြီးတော့ဒီထက်ပိုကောင်းတဲ့ performance တွေရနိုင်တယ်။ဆိုတော့ကျွန်တော်ကင်မရာလေးစမ်းကြည့်အောင်1 megapixel ဆိုတော့ဘယ်လောက်ထိဘလို့အနေထားရှိမလဲပေါ့နော်။ဒီ lighting နဲ့ကတော့ mostly အရင်မကောင်းတဲ့ကင်မရာကောင်းသွားမှာပဲဒါပေမဲ့အခုကျွန်တော်သိနိုင်တာဒီမှာ D-Days စီတော့တော်တော်လေးထွက်လာတယ်ဗောနော်ဆိုတော့ဒီစုံဆွဲကြည့်ရတဲ့အချိန်မှာတော့ D-Days စီကျန်တယ်မစိုးဘူးလို့တော့ကျွန်တော်ကတော့ထင်တယ်ဗောနော်ကင်မရာလေးကတော့နည်းနည်းလိုလိုက်တွေပါဘယ်လိုနေမလဲတော့မသိဘူးဗောနော်ဒါပေမဲ့ဒီ light တွေနဲ့မှာတော့မစိုးဘူးโอเคမိုက်တယ်ဆိုကင်မရာကောင်းတယ်ဒီ light တွေနဲ့ကောင်းတယ်ဒါပေမဲ့ကျွန်တော် review လုပ်ဖြစ်ခဲ့မယ်ဆိုရင်တော့အသေးစိတ်ပြန်ပြောပေးမယ်ပေါ့နော်အဲ့တော့ကျွန်တော် audio လေးတစ်ချက်အမြန်ဆန်းကြည့်လိုက်မယ်ပေါ့နော်mono speaker ပေါ့နော် stereo speaker တော့မဖြစ်သွားဘူးဆိုတော့ speaker လေးကတော့ mono speaker တော့ဖြစ်နေတယ်အတန်ထွက်ကတော့သိပ်အရင်ကြီးစိုးမနေဘူးဆိုတော့ဒီ realme 11ရဲ့ unboxing လေးကတော့ဒီလောက်ပဲအခုကြည့်နေရသူဆိုရင်ရောဘာတွေမြင်လဲဒီဖုန်းကိုသဘောကျလားဘာတွေလိုနေရထင်လဲဘာတွေကိုကြိုက်လဲဆိုတော့ကျွန်တော်တို့ comment မှာဆွေးနွေးပေးတော့လို့ရပါတယ်ဗျ